ဒီလာပါခင်ဗျာဒီကနေ့ special talk show စီစဉ်မှာတော့ကျွန်တော်တို့ဒီပြည့်ရဲ့တုံးရဲ့အချာမှာကျင်းပတော့မယ့်ခရီးကောက်ပွဲအခင်းအကျင်းနဲ့ပတ်သက်ပြီးပြောကြဆိုကြမှာပါဒါအပြင်ကျွန်တော်တို့ပြီးခဲ့တဲ့2015ခရီးကောက်ပွဲမှာတောင်ပြူကမ်းပြူနိုင်ထားတဲ့ NDR ဒီဒီချိန်မှာတော့ထပ်ပြီးတော့တောင်ပြူကမ်းပြူနိုင်အောင်မလားဆိုတော့လည်းကျွန်တော်တို့ဆွေးနွေးကြမှာပါခင်ဗျာအဲ့မှာကျွန်တော်နဲ့အတူပါဝင်ဆွေးနွေးဖို့ဖိတ်ခေါ်ထားတဲ့သူတွေကတော့ညီမချင်းမြန်မာကဒါရိုက်တာဦးအောင်မျိုးမဲအရုခ88 music ကပူမြအေးအရုခတဝဲမျိုးသမီးတမကကမေနူးနူးခိုင်လို့ဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါမင်္ဂလာပါရှင့်ဟုတ်ကဲ့ဦးအောင်မျိုးမင်းကပဲစပြီးတော့ဆွေးနွေးပေးပါခင်ဗျာကျွန်တော်တို့အခုနေ့တဝဲချာမှာချင်းပါတော့မယ့်ရွေးကောက်ပွဲအခင်းအကျင်းပေါ့နော်အဲ့အခင်းအကျင်းနဲ့ပတ်သက်ပြီးပထမဆုံးဆွေးနွေးပေးပါခင်ဗျာโอเคကျွန်တော်တို့မကြာမီချင်းပါမယ့်ရွေးကောက်ပွဲကဒီနှစ်ရွေးကောက်ပွဲကနည်းနည်းထူးခြားမှုတွေရှိတယ်လို့ပြောလို့ရပါတယ်ပထမအဦးဆုံးကတော့ကျွန်တော်တို့ဒီရွေးကောက်ပွဲကော်မရှင်ကနေဒီကြိုတင်မဲတွေကောက်ယူပြီးတော့လှုပ်ဆောင်တဲ့အပိုင်းတွေကျွန်တော်တို့တွေ့ရတယ်။ဒါကတော့လူတိုင်းမဲပေးနိုင်မှုအတွက်အထူးဖြင့်ကိုဗစ်ကာလဖြစ်တဲ့အတွက်ကြောင့်မလို့ဒီကိစ္စနဲ့ပတ်သက်ပြီးတော့အန္တရာယ်ရှိဖို့အတွက်ကြိုတင်ပြင်ဆင်ပြီးတော့လှုပ်ဆောင်နေဆိုတဲ့သဘောတရားမျိုးတွေ့ရတယ်။ဒါပေမဲ့လက်တွေ့မြေပြင် ground မှာကတော့ဒီကြိုတင်မဲတွေကိုကောက်ယူတဲ့အခါမှာတကယ်တမ်းကျွန်တော်တို့ပြည်သူလူထုရဲ့စိုးရိမ်စိတ်တွေဖြစ်လာတာ။ဒါကစောင့်ကြပ်မှုအပိုင်းတွေကောဒီလိုမျိုးမဲတွေကရောစစ်ဆေးမှုအပိုင်းလုံခြုံမှုအပိုင်းနေရှိပါမလားဆိုရဲစိုးရိမ်မှုကကျွန်တော်တို့ရွေးကောက်ပွဲမတိုင်မှာဖြစ်ခဲ့တာပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဒီကာလအတွင်းမှာအရင်တုန်းကမဖြစ်ခဲ့တဲ့ဟိုလွတ်တော်ကိုယ်စားလှယ်တွေနော်အထူးဖြင့်ကျွန်တော်တို့ AA ကနေဖန်ဆီးထားတဲ့လွတ်တော်ကိုယ်စားလှယ်လောင်း၃ဦးဒါကတော့ကျွန်တော်ဒီနှစ်မှာတော်တော်ထူးခြားပါတယ်ဒီလိုမျိုးဝင်ရောက်ပြီးရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေကိုလက်နက်ကိုင်တပ်ဖွဲ့ကဖမ်းပြီးတော့အဲ့ဒေသအတွင်းမှာကျွန်တော်တို့ဟိုပြိုင်ဘယ်လိုမျိုးစီစဉ်မလဲဆိုတာတော့မသိဘဲနဲ့ကိစ္စတွေရှိတယ်အရင်တုန်းကဖြစ်ခဲ့တဲ့အတိုင်းပဲကျွန်တော်ကိုစလေတဦးနဲ့တဦးနှစ်ပါတီတစ်ခုနဲ့တစ်ခုကြားမှာစီယုံရင်နဲ့ကျွန်တော်တို့ပြိပက္ခဖြစ်တဲ့ဟာတွေကဒီနှစ်မှာနည်းနည်းလေးပို့ပြီးတော့ဆိုးလာတဲ့သဘောမျိုးပေါ့ဟိုကြားဒီကြားမှာကျွန်တော်ပြင်ဆင်မှုတွေဖြစ်သလိုသေဆုံးမှုအထိဒါတွေကျွန်တော်ဖြစ်ခဲ့တာရှိရတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီလိုမျိုးကျွန်တော်တို့လှုပ်ဆောင်တဲ့ခါမှာရွေးကောက်ပွဲကော်မရှင်ကနေဒီ CSO အပါအဝင်စောင့်ကြည့်မဲ့နော် CSO ရဲ့အခန်းကဏ္ဍကိုကျွန်တော်တို့အရင်တုန်းကလို့မဟုတ်ဘဲနဲ့နော်နောက်ကြမှခွင့်ပြုတဲ့ဟာမျိုးတချို့ဆိုလို့ရှိရင်ခွင့်ပြုတဲ့ပုံစံမျိုးမရှိတဲ့ဟာမျိုးအရင်တုန်းကသုံးခဲ့တဲ့ကျွန်တော်တို့အစင်းဆက်သုံးကြည့်တဲ့စောင့်ကြည့်လေးလာခွင့်ဆိုတဲ့အရာမျိုးမှာတို့ကမကြမီကမှဇူလိုင်လ9ရက်နေ့မှာဒါကိုတို့နီးဦးတွေထုတ်လိုက်တယ်အဲ့ဒီနေရာမျိုးမှာဘာလို့ပြောလဲဆိုလို့ရှိရင်တော့စောင့်ကြည့်လေးလာတယ်ဆိုတဲ့စကားလုံးတော့မသုံးဘဲနဲ့လေးလာသူဆိုပဲခွင့်ပြုမယ်ဆိုတဲ့သဘောမျိုးဖြစ်တော့ဒါကကျွန်တော်တို့ဟိုတကယ်ဒီနှစ်ရဲ့နော်ဒီ2020ရွေးကောက်ပွဲမှာထူးခြားချက်အစိုးရဆုံးကတော့ကျွန်တော်တို့ကမဲလဲပေးရမယ်ကိုဗစ်အန္တရာယ်ကိုလည်းစောင့်ကာကွယ်ပြီးတော့လှုပ်ဆောင်မယ်ထူးခြားသောရွေးကောက်ပွဲဖြစ်တယ်လို့တော့ပထမအဆုံးကျွန်တော်စပြီးပြောချင်ပါတယ်ဗျ။ဟုတ်ကဲ့ပါ။ဦးအများကြီးပြောပေးပါဦးဗျာ။ရွေးကောက်ပွဲအခင်းအကျင်းဘယ်လိုမြင်နေရလဲ။ကျွန်တော်မြင်တာကတော့ရွေးကောက်ပွဲအခင်းအကျင်းဆိုတာထက်ပေါ့ဗျာ။အခုလက်ရှိဖြစ်နေတဲ့နိုင်ငံကြီးအခြေအနေကကျွန်တော်တို့ရွေးကောက်ပွဲကကျွန်တော်တို့ဒီနေ့ဒီသတိပြုရမယ့်အချက်တွေရှိရလို့မြင်တယ်ပေါ့နော်အဓိကကတော့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာကျင်းပတဲ့ရွေးကောက်ပွဲဖြစ်တယ်။ဒါကကျွန်တော်တို့ဝင်ရောက်ရှင်ပြိုင်မဲ့တချို့နိုင်ငံရေးပါတီတော်တော်များများပါပဲ။ဆိုတော့ရှင်ပြိုင်အနေရရှိကိုစူးစမ်းရမှာဖြစ်တယ်လို့အဲ့ဒါကိုလည်းမမေ့သင့်ဘူးလို့ကျွန်တော်မြင်တယ်လေ။မမေ့သင့်ဘူးလို့မြင်တယ်။အခုခင်းချင်းအတိုင်းကတော့အားလုံးလည်းသိတဲ့အတိုင်းပဲကျွန်တော်ဒီတက်မတော်ကနေပြီးတော့မှလည်းရွေးကောက်ပွဲဟာလွတ်လပ်တဲ့တရားမျှတတဲ့ရွေးကောက်ပွဲသူဖြစ်ဖို့တန်ရရှိတယ်ဆိုတော့ထုတ်ပြန်ထားတာလည်းရှိတယ်ဆိုတော့ဖြစ်ပေါ်လာနိုင်တဲ့နိုင်ငံကြီးအချင်းချင်းကိုကြိုတင်ပြီးတော့ဟိုစဉ်းစားထားဖို့လိုတယ်လို့မြင်နေပေါ့ဗျာအဲ့တော့နံပါတ်1ချက်ကတော့2008ဖွဲ့စည်းပုံခြေကဥတွေအောက်ကကျင်းပတဲ့ရွေးကောက်ပွဲအပေါ်မှာရှင်ပြိုင်မှုတွေကတစ်ဖက်နဲ့တစ်ဖက်နဲ့ကျွန်တော်တို့မိတ်ဖက်ဆိုတဲ့အသွင်သဏ္ဍာန်ပျောက်သွားမယ်ဆိုလို့ရှိရင်တော့မကောင်းဘူးလို့ကျွန်တော်မြင်တယ်ဒါတစ်ချက်ပါနောက်တစ်ချက်ကရွေးကောက်ပွဲနိုင်နေဖြစ်စီရှုံးနေဖြစ်စီနောက်ဖြစ်လာမယ့်နိုင်ငံရေးအခင်းအကျင်းကပို့အရေးကြီးတယ်လို့ကျွန်တော်ကတော့အဲ့တိုင်းမြင်တယ်။ဘာလို့ကိုဗစ်ကာလမှာကျင်းပတဲ့ရွေးကောက်ပွဲဖြစ်တဲ့အဲ့မတိုင်ခင်တုန်းကလည်းကျွန်တော်တို့ပြီးခဲ့တဲ့ကာလတွေမှာပါတီချိုးကနေပြီးတော့မှရွေးကောက်ပွဲဒီတရားမျှတမှုရှိမှမဟုတ်ဘူးဆိုတဲ့အခြေအတန်မျိုးတွေထွက်လာတာရှိတယ်။အခုတက်မလို့ကလည်းပြောလာရှိတယ်ဆိုတော့လာမယ့်နိုင်ငံရေးအခင်းအကျင်းကနည်းနည်းတိုင်းထန်လိမ့်မယ်၊မုန်တိုင်းထန်လိမ့်မယ်လို့ကျွန်တော်ကတော့အဲ့လိုသုံးသပ်တယ်။ဒါကြောင့်မလို့အဲ့ဒီအခြေအနေကတော့မျက်ခြေမပြတ်စေခြင်းဘူးလို့ပဲကျွန်တော်ပြောချင်တယ်ရွေးကောက်ပွဲခြေနေတော့2015နဲ့အများကြီးကွာခြားသွားပြီလို့ကျွန်တော်မြင်ပါတယ်ဒီလောက်ပါပဲလောလောဆယ်တော့ဟုတ်ကဲ့ဘယ်နုနုလိုက်ပြောပြပေးပါဦးဗျတဝဲဘက်ကရွေးကောက်ပွဲခေချင်းနေထားပေါ့လေ
ဆိုတော့လေကျမတို့ပေါ့ဒီတနေ့တိုင်းရဲ့အခြေအနေနဲ့ဆိုတော့ရွေးကောက်ပွဲကိုခင်ချင်းကကျတော့ကျမတို့ဟိုဟာ2015နဲ့နှိုင်းရှင်တော့ပေါ့နော်ကျမတို့ထူးခြားချက်တွေဆိုတာတည်းကျမတို့ပို့ပြီးတော့ကွာကပို့ပြီးတော့များလာတာလည်းရှိတယ်ပေါ့နော်အဲ့တည်းမှာဟိုဟာမထူးခြားတဲ့အချက်တွေလည်းရှိတယ်ပေါ့အဲ့ဒီမှာကျမပို့ပြီးတော့ဟိုစသွားပေါ့နော်ဟိုဟာကိုမြအေးတို့ရောနောက်ဆရာအောင်မြင့်တို့ရောပြောသွားတဲ့ပုံစံတော့ကျမတို့ပြောတော့ပေါ့ဒါပေမဲ့လူတို့အစ်စ်မှာကျမကနည်းနည်းကွာဟချက်လေးတွေမဟုတ်ပဲနဲ့ပေါ့နော်ကျမတို့ရဲ့အခု2020ရွေးကောက်ပွဲဆိုလို့ရှိရင်ကျမတို့ကလူငယ်ဟိုဟာမဲပေးသူတွေကလည်းပုံများလာတယ်ပေါ့နော်ဆိုတော့အဲ့ဒီပုံမှာကျမတို့ကဒါကတော့အားရเสียก้าวเนี่ยปุ๊บだめတစ်ချိန်တည်းမှာပဲကျမတို့ပြန်ပြီးတော့လေ့လာကြည့်တဲ့ချိန်မှာကကျမတို့လက်ရှိဆိုရင်ကျမတို့စစဟိုဟာကိုမြအေးပြောသလိုပဲပေါ့2008ဖွဲ့စည်းပုံခြေခံဥပဒေအောက်မှာကျမတို့ကအလုပ်နေရတဲ့ဟိုရွေးကောက်ပွဲစနစ်ဖြစ်တာပေါ့เนาะအဲ့ဒီအောက်မှာမှာကျမတို့ကဒီကျမတို့ရဲ့ပြည်သူလူထုကိုပေါ့เนาะဒီရွေးကောက်ပွဲကိုဟိုမှန်မှန်ကန်ကန်နဲ့မဲပေးနိုင်ဖို့ရဲ့နောက်တစ်ခုကပြည်သူရဲ့ဆန္ဒကိုတကယ်ဟိုတော့နားလည်ပြီးတော့မှဟိုကျမတို့နိုင်ငံရေးကိုနားလည်ပြီးတော့မှမဲပေးတဲ့ပြည်သူတွေဖြစ်ဖို့လိုအပ်နေတယ်လို့ကျမကတော့အဲ့လိုမြင်တယ်အဲ့ဒီချက်မှာဘာကြောင့်ကျမအဲ့လိုပြောလဲဆိုတော့ကျမတို့အခုလက်ရှိချက်မှာဆိုကျမတို့တွယ်မျိုးသမီးသမဂ္ဂအနေနဲ့ဆိုရင်ဒီ civic education ကိုပေါ့နော်ဟိုဟာမူလကကျမတို့ကအဲ့တလောက်ထိကျမတို့လုပ်ဖို့အတွက်ဟိုဟာဟိုစိတ်ကူးလည်းမရှိဘူးပေါ့ဒါပေမဲ့ကျမတို့ဒီရွေးကောက်ပွဲနီးလာတဲ့ချိန်မှာပေါ့နော်ကျမတို့ကြေးဝါတွေကိုကျမတို့လိုက်ပြီးတော့လေ့လာကြည့်တဲ့ချိန်မှာလူထုကဘယ်လိုဖြစ်နေလဲဆိုတော့ကျမတို့ကမဲကိုမဲဖနှပြပေးရမှာလဲပေါ့3ပြားလား4ပြားလားအချို့ဆိုရင်ကျမတို့တပြားပဲအဲ့လိုမျိုးနားလဲထားတာရှိတယ်ကျမတို့ဒီဟိုတိုင်းရင်းသားဝန်ကြီးတွေရှိတယ်သို့မဟုတ်နေဆုံးကတော့ဒီမဲ3ပြားပေါ့နော်ဒီဟာကိုကျမတို့ကဇနစ်တကျပေးရမယ်ဆိုတော့ဟိုအတိကပေါ့နော်ကျမတို့အများကြီးအားနည်းနေသေးတာပေါ့နော်ဆိုတော့ကျမကျင်းချုပ်ပြောရတော့ဒီလူတုနဲ့ဆက်ဆက်ပြီးတော့ပြောရင်ဒီရွေးကောက်ပွဲခင်ချင်းကကျမတို့ပြည်သူကနေပြီးတော့ဒီမဲပေးနေစနစ်ပဲကျမတို့ဘာကြောင့်ကျမတို့မဲပေးနေရတယ်ဆိုတော့စနစ်ကိုကျမတို့ပို့ပြီးတော့နားလည်ဖို့ရည်ရွယ်ပေါ့နော်ဒီအပိုင်းမှာကျတော့ကျမတို့ဒီ2015နဲ့အခုလက်ရှိ2020ရွေးကောက်ပွဲမတိုင်ခင်မှာဒါတွေပြင်ဆင်မှုတွေဒီနိုင်ငံသားသိပညာပေးတွေအားနည်းတယ်ပေါ့ကျမတို့တိုင်းနဲ့နှိုင်းရှင်ကြည့်တာပေါ့နော်ရှင်ဟုတ်โอเคပါကိုမျိုးမင်းကကျွန်တော်တို့ပြောတဲ့အချိန်မှာနည်းနည်းတော့ပါသွားပြီဒါပေမဲ့ခြေခြေပြန့်ပြန့်လေးဆွေးနွေးပေးပါဗျာကျူတင်မဲတွေကမောက်ကမဖြစ်နေတဲ့ကိစ္စပေါ့လေကျူတင်မဲကတော့ကျွန်တော်တို့ဒီနှစ်အထူးကြချက်ပေါ့နော်အရင်တော့ကတော့ကျူတင်မဲပေးတယ်ဆိုတဲ့ဟာကဒီလောက်ထိကြည်ကြည်ပြတ်ပြတ်မဟုတ်အခုကျတော့ကျွန်တော်ကိုဗစ်ကာလဖြစ်တယ်နောက်တစ်ခါတက်ကြီးရွယ်ဦးတွေလည်းမဲပေးမှုမဆုံးရှုံးအောင်တို့ကမဲယုံမှာကျူတင်မဲပေးတာမဟုတ်ပဲねအိနေရရောက်လာဘရိုပေးတဲ့ဟာလမ်းနေမှာလာဘရိုပေးရတဲ့ဟာဖြစ်ပါတယ်စနစ်သစ်ဖြစ်တယ်အဲ့ဒါကြောင့်မလို့အဲ့ဒီနေရာမျိုးမှာကျွန်တော်တို့ကဟိုနီးပညာရတချို့တေးသေးချာမပြင်ဆင်ထားတဲ့ကိစ္စဒါတပိုင်းပေါ့ဘာကြောင့်လဲဆိုတော့ဒါမဲယုံစောင့်နေသူတွေမဲယုံတာဝန်ယူတဲ့သူတွေကမဲယုံအခြေအနေတွင်းမှာဒါဟိုတို့ကစောင့်ကြနိုင်တဲ့ပုံစံမျိုးဖြစ်ပေမဲ့ပုံစံသစ်ဖြစ်တဲ့အတွက်ဒီဟာကိုဘယ်လိုမျိုးကင်တွေးရမလဲဆိုတာမသိတာနောက်တစ်ခုကဒီနှစ်ထူးခြားချက်ကလည်းမဲယုံနဲ့ပတ်သက်ပြီးတော့တာဝန်ထမ်းဆောင်မဲ့သူတွေကိုသင်တန်းပေးတဲ့ဟာလည်းအရင်လိုကျွန်တော်တို့အချိန်ကြာကြာနဲ့လူကိုယ်တိုင်ရှင်းပြီးတော့ပေးနိုင်တဲ့ဟာမျိုးမရှိဘူးနည်းနည်းလေးကြဲကြဲဝါးရဆိုတော့အဲ့ဒီဘက်မှာနီးပညာဘက်အခက်ခဲပေါ့ဒါကတော့ကျွန်တော်နားလည်ပါတယ်ဘာကြောင့်လဲဆိုတော့စနစ်တစ်ခုကိုလှုပ်ဆောင်နေနောက်ကျွန်တော်တိုင်းပြည်မှာလည်းငကိုရေကစနစ်နဲ့ပတ်သက်ပြီးတော့နော် data နဲ့ပတ်သက်ပြီးတော့အခက်ခဲရှိတဲ့အတွက်ဒီဘက်တော့နားလည်တယ်ဒါပေမဲ့တချို့ဟာစနစ်ကြောင့်မဟုတ်ဘဲနဲ့လူကပေါ်ဆလို့လားလူကနေလှုပ်ကြံဖန်တီးလားဆိုတော့အချက်တွေရှိတာကိုတော့ကျွန်တော်တန်တရားရှိရဗျအထူးဖြင့်ကျွန်တော်တို့ကဒီရွေးကောက်ပွဲရဲ့သဘောတဘာဝကဘာလဲဆိုတော့လှုပ်ဝက်မဲနဲ့ရေးရတာဒါကျွန်တော်ဒီမိုကရေစီရဲ့စံချိန်စံနှုန်းပဲဒါပေမဲ့ဒီလိုမျိုးကြိုတင်မဲပြီးတဲ့အခါမှာလှုပ်ဝက်မဲမဟုတ်ဘဲနဲ့နော်တခြားသူတယောက်ရဲ့ရှေ့မှာပေးရတဲ့အရာမျိုးဖြစ်သွားလို့ရှင်တော့ကျွန်တော်တို့ကဒီမဲရွေးရဒီရွေးကောက်ပွဲတစ်ခုရဲ့တန်ရှင်းလွတ်လပ်မျှတမှုဆိုတဲ့အကြောင်းအရာကိုကျွန်တော်တို့နည်းနည်းဒါထောက်ပြစရာဖြစ်လာနောက်ထပ်တစ်ခုကလုံခြုံမှုပေါ့ဒီမဲတွေကိုသူတို့အနေနဲ့ဟိုပြောထားတဲ့ချိန်မှာတော့စာရွက်ထဲကိုထည့်ရမယ်ဒါပေမဲ့စာရွက်ထဲမထည့်ဘဲနဲ့လည်းပေးလို့ရပါတယ်ဆိုပြီးတော့စာရွက်ဒီတိုင်းကြီးပဲကောက်ပြီးတော့ယူသွားတာပို့ဆိုတာတချို့ဒေသတွေမှာကျွန်တော်တို့ဘာတွေ့ရလဲမဲဘုံဆိုတဲ့ပုံစံမျိုးတောင်မရှိဘူးအားနဲ့တူလည်းကြွတ်ကြွတ်အိမ်နဲ့ကျွန်တော်တို့ဒီအိမ်ထဲမှာစုပြုံပြီးတော့ထည့်သွားတော့ဒါကြီးကကျွန်တော်တို့ဒါပြောမယ်ဆိုတော့တကယ်ဟိုစီးစနစ်ကြောင့်မဟုတ်တော့ဘူးဗျအချိန်တည်းမှာလူတွေရဲ့ပေါ်ဆမှုဒါမှမဟုတ်ရှင်ကျွန်တော်တို့အမြဲတမ်းတခုဆိုလို့ရှင်တန်တရားရှိတဲ့အစွဲများရှိနေလားမသိဘူးတခုဆိုလို့ရှင်ဒါဘာများအောက်ကြံမလိုက်ဆိုတော့သမိုင်းစင်ဆက်ကလည်းရှိထားတော့တန်တရားတွေကရှိနေတာပေါ့ဗျာနောက်တစ်ခါပိုဆိုးတာကတော့မဲမှားတဲ့ကိစ္စမဲမှားတချို့ဆိုလို့ရှင်မှရေကြီးရွာမှာရောကျွန်တော်တို့တခြားနေမှာတေးရမဲ့မဲကအဲ့ဒီမဲဆန္ဒနဲ့မဲမဟုတ်တခြားမဲကိုပြန်ပြီးတော့ပေးရတယ်ဆိုတော့အချက်တွေဖြစ်မယ်ဆိုရင်ဒါတော်တော်ကြီးနင့်လာတာအဲ့တော့ပေးရမယ်လို့အသက်ကြီးရွယ်ဦးတွေဗျာသ
တို့မှာမဲပေးခြင်းလို့လို့တုံတုံချစ်ချစ်နဲ့လာတော့ဆင်းပေးတယ်အဲ့ဒါကိုအဲ့ဒီမဲတွေဒါကောက်မလုံနိုင်ဘူးဆိုရင်ပြဿနာရှိနောက်တဲ့တစ်ခုကတော့ခုနကျွန်တော်တို့ပြောသလိုပေါ့တစိတုံးလဲသွားတယ်ဆိုတာဒါကတော့လူဟိုစနစ်ပေါ်ရုံမှမဟုတ်တော့လူကနေတမင်တည်းလှုပ်ကြံပြီးတော့လှုပ်ဆောင်သွားတာအဲ့တော့မတမာမှုတွေအများကြီးရှိတယ်နောက်ကအခြေအနေကလည်းမတမာမှုကိုခွင့်ပြုနိုင်သောမတမာမှုလုပ်နိုင်သောအခြေအနေမျိုးတွေဖြစ်တယ်။နောက်တစ်ခုကဟိုစီးစနစ်ကိုတည်ချာမတည်တာပေါ့နော်ပထမတော့တစ်စိတ်လုံးထူရမယ်။နောက်ကြတချို့နေရာမှာကျတော့စာရွက်နဲ့ခဲတံနဲ့ချစ်လိုက်လို့ရှင်လည်းရပြီဆိုတဲ့အရာမျိုးအဲ့တော့မျိုးစုံတိကျခိုင်လုံတဲ့အရာမျိုးဖြစ်တော့ပေးတာပေးလိုက်ရတယ်ငါမင်းကပယ်မဲဖြစ်မလားတော့ကျွန်တော်ဒီလာလာပြီးတော့မေးကြတဲ့ချက်တွေအများကြီးပဲ။နောက်တစ်ခါမဲပတရက်ပြီးတော့မှနောက်တစ်ရက်ကျမှရွေးကောက်ပွဲကော်မရှင်ကဒါကိုထုတ်ပြန်တယ်ဆိုတော့ဖြစ်ပြီးတော့မှလှုပ်ဆောင်နေဆိုတဲ့ပုံစံမျိုးဖြစ်တယ်။အဲ့တော့ကျွန်တော်တို့အဓိကဒီဒီမဲဆန္ဒကျူတင်မဲကောက်တဲ့နေရာမှာစနစ်အားနေတာလည်းတွေ့ရတယ်။လူတွေရဲ့ကျွမ်းကျင်မှုအားနေတာလည်းတွေ့ရတယ်။နောက်တစ်ခုကတော့ကျွန်တော်တို့ပြောမယ်ဆိုလူတွေကနေတချို့သောနော်အင်အားစုတွေကတချို့ကိုဒါဒီဒီရွေးကောက်ပွဲကမတမာဖြစ်ပါတဲ့ဒီကရွေးကောက်ပွဲကဘယ်လို့မှမှန်ကန်တာမရှိပါဘူးဆိုတဲ့သတင်းစကားမျိုးပုံဖော်ခြင်းလို့ကြိုးပမ်းမှု၃ခုကိုကျွန်တော်တို့အဓိကထားပြီးတော့တွေ့နေရပါတယ်။โอเคပါကျေးဇူးပါဗျကိုအများကြီးပြောပြပြီးအောင်ဗျဂျူတင်မဲကိစ္စတွေကတော်တော်လေးပွက်လို့ရိုက်နေဟုတ်တယ်ဗျဂျူတင်မဲနဲ့ပတ်သက်ပြီးတော့မှတော်တော်ပြဿနာတွေရှိတယ်ပေါ့ဗျာဒါကျွန်တော်တို့ရက်ွက်ပေါ့နော်ဒါရက်ွက်အဆင့်ပါတော့မှအခုဂျူတင်မဲပေးရတဲ့ပတ်သက်ပြီးတော့အငင်းခုန်ဖြစ်မှုတွေဖြစ်တာတွေနောက်တစ်ခုကအဲဒီဂျူတင်မဲယုံပေါ့နော်မဲယုံမှာနည်းနည်းပြဿနာဖြစ်တာတွေလည်းကျွန်တော်တို့တွေ့ရတယ်ကြားလဲကြားရတယ်ဆိုတော့ဟိုတကယ်တမ်းပြောမယ်ဆိုလို့ရှိရင်တော့ UEC ဘက်ကနေဂျိုတင်မဲတွေစီစဉ်တဲ့အခါမှာတော့စနစ်ကြောင်တော့စီစဉ်တယ်ပေမဲ့လက်တွေ့မြေပြင်မှာတော့တချို့ဟာတွေကတော့တဘာဝသိမ့်မကြဘူးဗျ။ဟိုဟိုအမျိုးမျိုးပေါ့ဗျ။အတန်အမျိုးမျိုးကြားနေကြတာပေါ့ဗျ။ဟိုအဲ့ဒီဟာတွေကလည်းဘလောက်ထိပြဿနာတွေဖြစ်လာမလဲဆိုတော့ခံမှန်းရတော်တော်ခက်တယ်လို့ကျွန်တော်တော့အဲ့တိုင်းညင်တယ်ဗျ။ညင်တယ်။ဘာလို့တော့ကျွန်တော်တို့ရွက်ခွဲအထဲမှာဒီပင်လဲဒါကျွတ်တယ်မဲနဲ့ပတ်သက်ပြီးတော့မှဒါဒီလိုမဟုတ်ဘူးเนาะတချို့ကြလည်းမဲ ਊ ပေါ့เนาะအဲတချို့ကနေပြီးတော့မှတောင်းတယ်လို့ဘာလို့အတန်မျိုးစုံကြဟုတ်ချင်လည်းဟုတ်ပဲမဟုတ်ချင်လည်းမဟုတ်ဒါ data အတိအကျတော့ကျွန်တော်တို့ကဒီ line ပေါ်မှာတွေ့တာလည်းတခုတည်းနဲ့ကျွန်တော်ကောက်ချက်ဆွဲလို့တော့မရဘူးပေါ့ညာသို့တော်လည်းပဲတေချာတခုကတော့အခုကျွတ်တယ်မဲကိစ္စမှာအငင်းပွားမှုကြီးအများကြီးရှိနေကြာကျွန်တော်တို့အားလုံးတွေ့တော့ကောင်းတဲ့အလားတလားမဟုတ်ဘူးဒီပေါ်မှာစောစောပြောသလိုပေါ့เนาะဒီ2020ရွေးကောက်ပွဲဟာလွတ်လပ်မှုမရှိဘူးတရားနှစ်တော့မှုမရှိဘူးဆိုတဲ့ဘက်ကိုရောက်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ democratization ရှေ့အလားအလာဟာလည်းကောင်းနိုင်တဲ့အနေအထားမျိုးမရှိနိုင်ဘူးဒီကြားထဲမှာပြဿနာပါလဲဆိုတော့ covid-19 ဖြစ်တဲ့အခါကျတော့တော်တော်များများမဲယုံကိုသွားဖို့လည်းတွတ်ဆုပ်သွားဖို့လည်းရှိနေတယ်ရှိနေတော့ဒီရွေးကောက်ပွဲကတော့ကျွန်တော်ထင်တယ်ပြဿနာများမယ်လို့ကျွန်တော်တော့အဲ့ကန်တုံ့တက်တယ်အခုတော့အလောက်ပဲကျွန်တော်ပြောနိုင်အောင်ပဲဗျโอเคပါမယ်နူးလိုက်လို့ဘက်ကောခင်ဗျတဝဲဘက်ကောကျူတင်မဲကိစ္စဘာကြီးကြားမြင်ရလဲဗျဆိုတော့လေဟိုဟာကျူတင်မဲကတော့ဒီတနိုင်ငံလုံးတိုင်းတာမှာလဲကျမတို့ဟိုပြောစရာတွေလဲအများကြီးဖြစ်နေတယ်နောက်ဟိုဒါ online ပေါ်မှာဆိုရင်လဲကျမတို့ကဟိုအမျိုးမျိုးထွက်လာတယ်ပေါ့နော်ဆိုတော့ဒါပေမဲ့ကျမတို့ဘက်မှာဆိုတော့လက်ရှိဆိုရင်ဒါကျူတင်မဲတွေတွားပြီးတော့ကောက်နေတယ်အခုအသက်60နဲ့အထက်ပေါ့နော်အော်အော်ဒါတွေကျမတို့ကောက်နေတဲ့အချိန်မှာကျမကဟိုပါပေါ့ဒီအချို့ပေါ့နော်လူတွေနဲ့ကျမတို့လိလာပြီးတော့မေးကြည့်တဲ့ခါကျတော့အဲ့ဒါဘာလဲဆိုတော့ဒီကျမတို့စီမှာကျတော့ဒီအထွေထွေဒီတဲချောင်းမြို့နယ်ဘက်မှာဆိုလို့ရှိရင်ဘာတွေ့ရလဲဆိုတော့ကျမတို့ဟိုပါပေါ့ဒီကြိုတင်မဲသွားထက်တဲ့ဟိုအသက်ကြီးရွယ်အိုတွေပေါ့နော်အဲ့မှာဆိုရင်ကျမတို့ကဒီဟိုအချို့ပါတီနိုင်ငံရေးပါတီရဲ့တစိတ်ကိုပေါ့ဒီတက်သိခံကတ်ပြားမှာကတ်ပေးလိုက်တဲ့ကိစ္စပေါ့နော်။အော်ဒါကကြောကျွန်တော်တို့ဒီနိုင်ငံရေးပါတီဘက်ကတော့တစ်ဖက်နိုင်ငံရေးပါတီဘက်ကတော့ဒါကိုဟိုတိုင်ကြားချက်ဖွင့်လာမဖွင့်လာဆိုတာဒါတော့ကျွန်တော်တို့ဟိုမပြောတတ်ဘူးပေါ့နော်။ဒါပေမဲ့ဒီမှာဒီပြည်သူလူထုတက်မှလေးလက်ကြည့်တဲ့အခါဒီလိုမျိုးကတ်ပေးလိုက်တယ်ဆိုတာကဘာလဲဆိုတော့သူတို့ပြောပြချက်အရဆိုရင်တော့ဟိုဟိုမှာမဲသွားထက်တဲ့ချိန်မှာအဲဒီအသက်ကြီးရွယ်ဦးတွေကဒီတစိတ်ကိုမတိမှဆိုးလို့ရှာလို့မတွေ့မှဆိုးလို့ပေါ့ဒါဆိုရင်ကျွန်တော်တို့ကဒီအဲ့လိုမျိုးလုပ်တဲ့ဆိုတဲ့ကကျွန်တော်တို့ကျူတင်မဲမှာကဟိုဒါကတရားမျှတတယ်လို့ပြောလို့မရတော့ဘူးပေါ့နော်ဟိုဆိုတော့ဒါကတစ်ချက်ပါနောက်တစ်ချက်ကျတော့ကျွန်တော်တို့လိုက်ပြီးတော့ဟိုဟာလိမ့်လာကြည့်တဲ့ခါကျတော့ကျူတင်မဲကိစ္စကကျွန်မကစိုးစိုးအချက်နဲ့နည်းနည်းပြန်ပြီးတော့ရှင်ကြည့်ချင်တယ်အခုကျမတို့ကြိုတင်မဲပေးနေတဲ့အများစုကဒီအသက်ကြီးရွယ်ဦးတွေဖြစ်နေတယ်အဲ့ဒီဖြစ်နေတဲ့ပုံမှာကျမတို့ကကျမရဲ့လေ့လာချက်တစ်ခုကဗာတွေ့ရလဲဆိုတော့ဒီကျမတို့ဒီအခုတက်ရွယ်ပိုင်းတွေကပေါ့နော်အဲတော်တော်များများပေါ့ကျမတို့ကနယ်ဘက်မှာဆိုတော့လေအာ
ကျွန်တော်တို့ရွေးကောက်ပွဲရဲ့နဲ့ပေါ့နော်အထူးသဖြင့်ဒီရွေးကောက်ပွဲစနစ်တွေနဲ့ကျွန်တော်တို့ကယဉ်နီမှုမရှိနေဘူးပေါ့ယဉ်နီမှုမရှိနေဘူးဆိုတဲ့အချက်ကိုကျွန်မမြင်ရတယ်ပေါ့သွားပြီးတော့လိတ်လာတဲ့အချိန်မှာပေါ့နော်အဲ့ဒါဘာကိုကျွန်တော်တို့ဟိုဟာထောက်ပြလို့ရလဲဆိုတော့ရွေးကောက်ပွဲဒီကြိုတင်မဲသွားကောက်တဲ့အချိန်မှာဒီအသက်ကြီးရုပ်တွေကဟိုလာကောက်တယ်ဆိုတဲ့ဟာကိုမသိထားဘူးနောက်တစ်ခုကဘာကြောင့်လာကောက်တယ်ဆိုတာသူတို့မသိထားဘူးဥပမာတစ်ခုဆိုရင်ကျွန်တော်တို့အချို့ဆိုရင်ဘာပြောလဲဆိုတော့အဲ့ဒီစာရွက်ကဘာလဲပေါ့အဲ့ဒီပုံမှာဘာတွေရှိလဲပေါ့ဆိုတော့အဲ့လိုမျိုးမေးတာပေါ့ဆိုတော့အဲ့လိုမေးတယ်ဆိုကြတဲ့ကကျွန်တော်တို့ကဒီသူတို့ကမဲပေးရမယ်မဲကိုဘယ်လိုပေးရမယ်ဆိုတာဟာမသိနေဘူးပေါ့အဲ့ချိန်မှာကျွန်တော်တို့ကော်မရှင်ဘက်ကလည်းဘာပြောလဲဆိုတော့ဟိုအဲ့ဒါမဲပြားပုံမှာကြိုက်တဲ့နေရာမှာကိုကထုလိုက်ပါဟိုတစ်ချက်တော့ထုလိုက်ဆိုတော့အဲ့လိုမျိုးပြောတဲ့ချိန်မှာဒီမဲပြားပုံမှာဘာရှိမှမသိတဲ့ဟိုဟာမဲပြားကိုလူတယောက်ကထုရမယ်ဆိုတော့သူဘယ်ဟာပေးချင်လဲပေါ့ဘာရှိမှလည်းမသိဘူးပေါ့နော်အဲ့လိုမျိုးဟာတွေကျွန်တော်တို့တွေးရတယ်အမှန်တော့ကျွန်မအဲ့ဒီချိန်မှာကျွန်မတွေးလိုက်တဲ့ချိန်မှာတခုဟိုဟာစဉ်းစားဖြစ်တာဒီလိုမျိုးအသက်ကြီးရွယ်ဦးတွေကြတော့ကျွန်တော်တို့ကပြောရှင်းပြဖို့လိုနေတယ်လို့ကျွန်မမြင်တယ်ဥပမာကျွန်တော်တို့ကဒီဟာ2020ရွေးကောက်ပွဲဖြစ်တယ်နောက်တော့ကျွန်တော်တို့မှာမဲပုံဘယ်နှလုံးပေးရမယ်ဥပမာတိုင်းရင်းသားဖြစ်နေတော့ကရင်ဆိုလဲကရင်တိုင်းသားဝန်ကြီးဟိုတပားအတွက်ကိုကျွန်တော်တို့မဲပုံတစ်လုံးပို့ပြီးတော့ပေးရမယ်ပေါ့နော်ပထမမဲပြားကကြတော့ဒါပြည်သူ့လွှတ်တော်ဖြစ်တယ်ဒုတိယကျတော့မျိုးသားလွှတ်တော်ဖြစ်တယ်တတိယကျတော့တိုင်းဒေသကြီးဒီလိုမျိုးကျွန်တော်တို့နိုင်ငံမှာရှင်းပြဖို့လိုနေတယ်လို့ကျွန်မမြင်ရတယ်ပေါ့နော်အဲ့လိုရှင်းပြပြီးတော့မှဒီမဲပြားပေါ်မှာအချို့ဟိုဟာပေါ့နော်အသက်ကြီးပိုင်းတွေဆိုကျွန်တော်တို့ဘာလိုအပ်လဲဆိုတော့ကျွန်တော်တို့ဟိုအစဉ်လိုက်ကိုကျွန်တော်တို့ကပြောပြရမယ်နေတာရှိတယ်ပထမဘသူဘဝဖြစ်တယ်ဘယ်ပါတီကဖြစ်တယ်ပြီးတော့မှအမှန်ချင်ရမယ်ကွက်ကလေးပေါ့ဒုတိယအဒီဘသူဖြစ်တယ်ဘယ်ပါတီကဖြစ်တယ်ဆိုတာဒီလိုမျိုးပြောပြမှဒီအသက်ကြီးရဲ့ဦးတွေကနားလည်နိုင်မဲ့နေသားမျိုးကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဒီအခင်းကျင်းကိုကျွန်တော်တို့ဒီကော်မရှင်မှာကျွန်တော်ကဒါမတွေ့ရဘူးပေါ့နော်အဲ့တော့ကျွန်တော်ကဘာဖြစ်သွားလဲဆိုတော့ကျွန်တော်ဒီကျွန်တော်တို့မဲတမဲပေးဖို့ဆိုတာကအရန်ဟိုကျွန်တော်တို့ရဲ့မဲတမဲကအရန်တန်ဖိုးရှိဖို့အတွက်လိုအပ်တယ်ပေါ့နော်ဆိုတော့အခုကြိုတင်မဲကိစ္စတွေမှာကျွန်မပြန်စဉ်းစားကြည့်လိုက်တယ်မဲပေးတဲ့သူကထုလိုက်တယ်ဒါပေမဲ့ तू ကဘာကြောက်ပေးလိုက်ရတယ်ဆိုတဲ့ဟာမျိုးကိုဟိုဒါမျိုးတည်တည်ချာချာမသိပဲနဲ့ပေးလိုက်တဲ့ချိန်မှာအချို့နိုင်ငံရေးသမားတွေအတွက်ကဒါကဟိုဟိုနစ်နာမှုလို့ကျွန်မသုံးသပ်ဟိုမိတယ်ရှင်ဒါမျိုးပေါ့နော်ဒါလည်းတစ်ချက်ဖြစ်တယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဘာလဲဆိုတော့ဒီကျမတို့ဒီတော်တော်များများနိုင်ငံပါတီတွေမှာပေါ့နော်ဒီမဲယုတ်ကိုစလဲတွေကိုခတ်အပ်ရတာပေါ့ခတ်အပ်တဲ့ချိန်မှာပေါ့နော်အဲ့တော့ကျမတို့အားလုံးကတော့ဒီပါတီတွေအကုန်လုံးကတော့ရွေးကောက်ပွဲမတိုင်ခင်9ရက်မှာကျွန်တော်တို့အပီးပိုင်ခတ်အပ်ရမယ်ဆိုတဲ့အချက်ပါတယ်ဒီမဲယုတ်ကိုစလဲတွေကကျမတို့ကြိုတင်မယ်ဟိုကောက်ယူတဲ့ချိန်မှာလဲသွားပြီးတော့လေ့လာခွင့်ရှိတယ်လို့မျိုးကျမတို့ဟိုသွားပြီးတော့စောင့်ကြည့်ခွင့်ရှိတယ်ပေါ့ရှင်အဲ့လိုမျိုးစောက်ကြည့်တဲ့အချိန်မှာကျမတို့ကအချို့ကျမတို့အတန်ကြားတယ်ဟိုသူတို့လည်းဖလှယ်ပေးတယ်ပေါ့အချို့ဒီမဲယုတ်ကူစလဲတွေကနေပြီးတော့ပြန်ကြားတဲ့အချိန်မှာပါလဲဆိုတော့ဒီအချို့ပါတီကြီးတွေရဲ့ဒီကူစလဲတွေဟာပေါ့နော်ခတ်အပ်လွာလည်းမပါသေးဘူးခတ်ထားလားမခတ်ထားဘူးလားဆိုတာလည်းမသေးချာဘူးအော်အဲ့ဒီမဲယုံကြိုတင်မဲပေးတဲ့မဲယုံတွေကိုဝင်းချင်တယ်လို့ဝင်းဖက်ချင်တယ်လို့တဲ့လူကလည်းလဲချစ်တယ်လို့လဲပေါ့နော်အဲ့လိုမျိုးဖြစ်တဲ့အချိန်မှာဒီကြံတဲ့ဟိုဒါအစင်းစီကန်းတွေကိုကျမကလေစာလိုက်နာဖို့အတွက်ရေးကြည့်တယ်လို့မြင်နေရှင်။ဒါမျိုးတွေကျွန်တော်တို့အများကြီးဒီအောက်ခြေဆင်မှာဖြစ်နေတာတွေလည်းရှိတယ်ပေါ့နော်။အချို့ဆိုရင်လည်းကျွန်တော်တို့ကဒီပါတီဝင်ဖြစ်ုံနဲ့ပေါ့နော်။ဥပမာကြေးရွာဆင်မှာ तू ကတခုခုဥပမာကြေးရွာတာဝန်ခံပေါ့။ကြေးရွာတာဝန်ခံတာဝန်ယူထားမယ်။နောက်တစ်ခုကဒီပါတီမှာဆိုရင်လည်းဒါနည်းနည်းဆုံးကတော့ဒီဘဟုလုံးမှုဆောင်ရထူးလို့မျိုးယူထားတယ်။ဒါပေမဲ့ဒီလိုမျိုးလူတွေကကျွန်တော်တို့ကရွေးကောက်ပွဲကော်မရှင်မှာမပါထားဘူးပေါ့။ဒီအထူးသဖြင့်ဒီကော်မရှင်ခွဲတွေမှာပေါ့ရှင်။မပါထားတဲ့အချိန်မှာ तू တို့ကကြိုတင်မဲလိုက်ကောက်တဲ့အချိန်မှာဟိုကျမတို့အခုကျမရောက်နေတဲ့ဒီကြေးရွာအုပ်စုထဲမှာလည်းပြဿနာဖြစ်ခဲ့တယ်ပေါ့မနေ့ကနေ့ပေါ့နော်အဲ့ဒါပါလဲဆိုတော့ဒီပါတီဝင်တယောက်ကနေပြီးတော့စိုးစိုးအလိုမျိုးမဲလိုက်ကြည့်ရကြည့်တယ်သူ့မှာဘာတောင်မှမရှိပဲနဲ့ဟိုဟာဒီအိမ်ထဲဝင်သွားတဲ့ကိစ္စလိုမျိုးပေါ့နော်ဒါမျိုးကိုကျမတို့ပြဿနာတွေညှင်းပွားမှုတွေဖြစ်နေတဲ့ဟာတွေကအများကြီးရှိတယ်ပေါ့ဒါပေမဲ့ဒါတွေတော့ကျမတို့ကဟိုဒီရွက်ောက်ပွဲကော်မရှင်နေနဲ့ကပေါ့နော်ကျမတို့ထိန်းညှိဖို့လဲလိုတယ်လို့မျိုးစိုးစိုးကပြောတယ်ဘယ်မလိုက်တဲ့ပုံစံနဲ့ဖြည့်ရှင်းဖို့လဲလိုတယ်လို့နောက်တစ်ခုကစောက်ကြည့်ဖို့လည်းလိုအပ်တယ်လို့မြင်တယ်။နောက်တစ်ချက်ထောက်ခံဆွေးနွေးရမယ်ဆိုရင်တော့ဒီဟာဆရာအောင်မြင့်မင်းဆွေးနွေးသွားတဲ့ပုံမှာပေါ့ဒီလူကိစ္စရောနောက်တစ်ခုကဒီစနစ်ပေါ့နော်။ဟိုလူတွေကလည်းတချို့ဆိုရင်ကျမတို့ကဒါလုံးလို့ရကော်မရှင်ကိုယ်တိုင်ကလည်းဒါလုံးရမှာလားမလုံးရဘူးလားဆိုတိကျကျတိတိကျကျအချက်လက်တွေရှိမနေဘူးလို့ကျမအဲ့လိုမျိုးဟိုမြင်တယ်ရှင်။အဲ့တော့အဲ့လိုမှဗာလဲဆိုတော့ကျမတို့ဟိုတချို့ကလုံးချင်တယ်လို့လုံနေကြတယ်။အခုကျမတို့ဟိုမြို့နယ်တေချောင်းမြို့နယ်မှာဆိုလို့ရှိရင်ဗာဟိုတွေ့ရတာကိုပဲရှင်တရွာမှာတမျိုးဆုံးပြပေးတာပေါ့ဒီရွာမှာဆိုတော့ဒါလေးကလွတ်လွတ်ရတယ်ဒီရွာကျရင်တော့မရတော့ဘူးဒါမျိုးပေါ့နော်သူရဲ့ကော်မရှင်ရဲ့ဟိုကြေးရွာအစ်စ်မှာရှိနေတဲ့သူတွေရဲ့ဟိုဟာပေါ့ဆုံးပြချက်နဲ့ကပို့ပြီးတော့ညားနေတယ်ဆိုတော့ကျမတို့ကတသမတ်တဲ့ဟိုဟာအကြံညာပေးလို့လည်းမရဘူးကော်မရှင်ပြောတာမဟုတ်ပါဘူးဒီကြံတဲ့
မိတ်ဆန္ဒရှင်ပဲဖြစ်ဖြစ်ပေါ့နော်ဆိုတော့ဟိုစိုးစိုးအချက်ပြတော့ဒီပြည်သူတွေရဲ့ဒီအသက်ကြီးရွယ်တွေရဲ့နိုင်ငံရေးပိုင်းမှာမငြင်းနှီးမှုကတော့ကျမတို့ရဲ့ဒီဟိုခေါင်းဆောင်ကောင်းတွေကိုကိုယ်စားလှယ်တွေရွေးတဲ့ချိန်မှာတော့ဟိုအများကြီးဟိုပတ်ဖို့နိုင်တဲ့နေထောက်ဖန်တီးဖို့လိုအပ်တယ်လို့မြင်ပါတယ်ရှင့်ဟုတ်ကဲ့ကျေးဇူးပါကိုအောင်မျိုးမင်းကျွန်တော်တို့2015ထွေထွေကောက်ပွဲတုန်းကအလေးထားနေပေါ့နော်အခုကျွန်တော်တို့2020ထွေထွေကောက်ပွဲကျင်းပမဲ့အနေထားမတူတာလေးတွေနည်းနည်းဆွေးနွေးပေးပါဗျာဟုတ်ခုနကတော့ဒီမန်နီနုလိုက်ပြောသွားတယ်လို့ပေါ့နော်ကျွန်တော်တို့ဒီရွေးကောက်ပွဲစောင့်ကြည့်လေးလာရေးပိုင်းအဲ့ဒီမှာကျွန်တော်စပြီးတော့ဟိုဖြစ်လာပါတယ်အရင်2015တုန်းကဒီလိုမျိုးအရက်ဖက်လူမှုဖွဲ့စည်းတွေနော်ရွေးကောက်ပွဲစောင့်ကြည့်လေးလာရေးအဖွဲ့တွေကတော်တော်လောက်ရတာအဆင်ပြေပြပူပေါင်းဆောင်ရွက်မှုရှိတယ်။ဒါဒီနှစ်မှာဆက်စားခြင်းအဲ့ဒီအပိုင်းမှာကစပြီးတော့ကြက်တဲ့သဘောမျိုးဖြစ်လာတယ်။အဲ့ဒီခုနပြောတဲ့စောင့်ကြည့်လေ့လာသူကျင့်ဝတ်တဲ့လှုပ်ထုတ်လုပ်နည်းကိုထုတ်ပြန်တဲ့အခါမှာဒီပါဝင်လှုပ်ဆောင်မဲ့သူတွေပေါ်မှာထိမ့်ချုပ်မှုကနည်းနည်းဒီနှစ်ကပိုကြီးတယ်။ပထမအဆုံးကမှတ်ပုံတင်ရမယ်ဆိုတဲ့ချက်။နော်ဒါတခုကဒီအဖွဲ့ကမှတ်ပုံတင်လားမတင်ဘူးလား။နောက်တစ်ခါအဲ့ဒီအဖွဲ့ကဘယ်လိုမျိုးနော်ဘယ်ကနေရန်မုံဝင်ရရှိလဲဆိုတော့ရန်မုံဝင် information မှာပေးရမယ်ဆိုတော့အချက်ကြောင့်မလို့မနေ့အရင်တစ်ခေါက်တုန်းက2015တော့တတိုင်းပြည်လုံးမှာတွင်တွင်ကြကြနဲ့စောင့်ကြည့်တဲ့နော်ဒီ page လိုမျိုးအဖွဲ့မျိုးကသူတို့ဘယ်လိုမျိုးဆက်သွားအောင်တော့မသိမှတ်ပုံတင်မှုတောင်တော်တော်ခက်ခဲတယ်မှတ်ပုံတင်တာတော့ဟိုလွှဲလိုက်ဒီလွှဲလိုက်နဲ့နောက်ဆုံးကြမှာအစဉ်ပြေပြီးတော့ရရှိသွားတယ်အဲ့ဒီရဲ့အားနည်းချက်ကဘာဖြစ်လဲဆိုတော့ခုနကတော့ဒီစောင့်ကြည့်မှုအပိုင်းမှာသွားပြီးတော့ထိခိုက်တာပေါ့နော်ဒီဘက်ကစောင့်ကြည့်တဲ့အဖွဲ့တွေကအစဉ်သင့်မဖြစ်ဘူးနောက်တစ်ခုကလည်းဒီရွေးကောက်ပွဲကိုကြိုတင်လုပ်မယ်ဆိုတဲ့ရက်ကလည်းစောသွားတယ်။ပြင်ညာနောက်မှစောပြီးတော့ထွက်သွားတယ်။အဲ့ဒီအချိန်မှာစောင့်ကြည့်ရမယ်သူတွေကလည်းအစဉ်သင့်မဖြစ်တော့ပထမရွေးကောက်ဒီကြိုတင်မဲပေးတဲ့တရက်နှစ်ရက်အတွင်းမှာကျန်တဲ့လေ့ကျင့်ထားတဲ့စောင့်ကြည့်လေ့လာသူတွေကမပါနိုင်ဘူး။အဲ့တော့ဒီလိုမျိုးကျွန်တော်တို့လေ့ကျင့်ထားတဲ့နောက်တစ်ခါတရားဝင်စောင့်ကြည့်လေ့လာခွင့်ရှိတဲ့အရက်ဖက်လူမှုဖွဲ့စည်းတွေရဲ့စောင့်ကြည့်မှုအားနေတာကျွန်တော်တို့ပထမဆုံးတစ်ချက်ပေါ့နော်။ဒါဒီနှစ်မှာဆက်စချင်းကြုံတွေ့ရတဲ့ခက်ခဲ။နောက်တစ်ခုကတော့ကျွန်တော်တို့ဟိုပြည်နယ်နဲ့တိုင်းနယ်မှာခုနပြောသလိုကျွန်တော်တချို့သောမဲဆန္ဒနယ်တွေကိုမဲပေးခွင့်မရှိဘူးဆိုပြီးတော့ရုပ်သိမ်းတဲ့ကိစ္စဒီနှစ်မှာကျွန်တော်တို့ဒါကြီးကလည်းပြဿနာတော်တော်တက်ပါတယ်။ဘာကြောင့်လဲဆိုတော့တချို့သောကျွန်တော်တို့မြို့နယ်တစ်ခုလုံးလုတ်လိုက်တယ်။တချို့ကြတော့ဒစိဒေတာပေါ့နော်။ကြေးလက်ပေနေရာတွေပေမြို့နယ်တော့လုတ်လို့မရဘူးဆိုတော့အဲ့ဒါမျိုးတွေ့ရမြို့နယ်ပေါင်း15မြို့နယ်နောက်တစ်ခါပြီးလို့ရှိရင်မြို့နယ်ထဲမှာမှနော်ဒီမဲဆန္ဒကြေးရွာ42ရွာကိုသူတို့ဒီမဲပေးခွင့်မပြုဘူးဆိုတဲ့ဟာအဲ့တော့ဒါကလည်းဘယ်လိုမျိုးအခြေအနေလဲဆိုတော့တေချာမဖော်ပြဘူးဗျ။เนาะအခြေအနေကြောင့်ခွင့်မပြုဘူးဆိုတာဘာအခြေအနေလဲလုံခြုံရေးလားကျန်တဲ့ကိစ္စလားဘာတေချာမရှိတော့အဲ့တော့ဒီနှစ်ပိုင်းမှာအဲ့ဒီ tension ကနည်းနည်းကြီးတယ်။နောက်တစ်ခုကတော့တိုင်းရင်းသားဒေသတွေမှာတော့ကျွန်တော်တို့တိုင်းရင်းသားပါတီတွေရဲ့လှုပ်ရှားမှုကအားကောင်းလာတယ်။အားကောင်းလာတယ်ဆိုတာအရင်တုန်းကတိတ်ပြီးတော့အရင်တော့ပါတီကြီးတွေပြိုင်ကြတဲ့သဘောမျိုးပေါ့။ဒါပေမဲ့တိုင်းရင်းသားဒေသတွေမှာတော့ဒီတိုင်းရင်းသားပါတီတွေကလူငယ်တွေအမျိုးသမီးတွေပါဝင်မှုပုံများလာတယ်။ဒါပေမဲ့သူတို့ကတော့ဒီအဓိကဒီအောင်စုကိုတိတ်ပြီးတော့အာမထားပဲနဲ့ဒီနည်းနည်းတိုင်းเนาะဒေတာကြီးကိုပို့ပြီးတော့အာထားမှုဖြစ်လာတယ်အဲ့တော့အဲ့ဒီနေရာဒီမှာပို့ပြီးတော့ဟိုပြိုင်ဆိုင်မှုပို့ပြီးတော့စူလာတယ်ပို့ပြီးတော့ပါတီကြီးတွေနဲ့တိုင်းရင်းသားပါတီတွေနဲ့လှုပ်ဆောင်မှုဥမာကချင်မှာတွေ့ရတယ်ကရင်မှာတွေ့ရတယ်ကယားမှာလည်းတွေ့ရတယ်ကျွန်တော်မွန်ပိုင်းမွန်ဒေတာမှာလည်းတွေ့ရတယ်အဲ့ဒါလေးကဒီနေ့ရဲ့ထူးခြားချက်ထဲမှာဖြစ်ပါတယ်အဲ့တော့ဒီရလက်အရာဘယ်လိုမျိုးဖြစ်လာမလဲအရင်တော့လို့တောင်ပြူကမ်းပြူနိုင်မလားဒါမှမဟုတ်ရှင်เนาะကျွန်တော်တိုင်းရင်းသားပါတီကိုကျွန်တော်တို့နေရာပေးပြီးတော့เนาะခုနပြောတဲ့ကိုမြားကြီးပြောသလိုလွတ်တော်ရဲ့ရောက်တဲ့ခါမှာတော့နောက်ထပ်ကြံရှိနေသောနိုင်ငံရေးပြဿနာတွေနိုင်ငံရေးလမ်းကြောင်းတွေကိုဘယ်လိုဆက်ဖို့မလဲအဲ့ဒါကတော့ဒီနှစ်မှာတော်တော်ကြီးကိုဟိုစောင့်ကြည့်ရမယ့်အရာမျိုးဖြစ်ပါတယ်ဗျ။ဟုတ်ပါကိုမြားကြီးဆွေးနွေးပေးပါအောင်ဗျ2015နဲ့2020ပေါ့เนาะကျွန်တော်တို့နိုင်ငံရေးအခင်းအကျင်းမတူတာလေးတွေပေါ့ဘာမှမထူးခြားတာလေးတွေပေါ့အဲ့ပိုင်းလေးဆွေးနွေးပေးပါခင်ဗျ။လုံးဝကျွန်တော်ထင်တယ်လုံးဝမတူတော့ဗျာ2015တုန်းကတော့ဟိုပြောမယ်ဆိုလို့ရှိရင်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုအားလုံးကပေးရမယ်ဆိုတဲ့အသိရှိကြတယ်။ဘာဖြစ်လို့လဲဆိုတော့အရင်စစ်အစိုးရကလာဟိုကြီးစိုးခဲ့တဲ့စစ်တကြီးတစ်ခုလုံးကိုပြောင်းပြန်လှန်ပေးရမယ်။ကိုလူတွေတော်တော်လေးရောက်ဖို့လိုတယ်ဆိုတဲ့အခြေအနေနဲ့အဲမဲပေးခဲ့ကြတာပေါ့ဗျာ။အဲ့တော့အခုအခြေအနေမှာကြာတော့2015နဲ့2020အတွင်းမှာဘုမလင်းလင်းပြောရမယ်ဆိုလို့ချင်း ruling party ရဲ့ဟိုအားနည်းချက်တွေရှိခဲ့တယ်အားနည်းချက်တွေရှိခဲ့တာအရင်မဟာမိတ်တွေအပေါ်မှာစူးစီးနိုင်စွမ်းမရှိခဲ့ဘူးတိုင်းသားတွေအပေါ်မှာစူးစီးနိုင်စွမ်းမရှိခဲ့ဘူးเนาะနောက်တစ်ခုကငြိမ်းချမ်းရေးဖြစ်စဉ်ရဲ့ဟိုတိုးတက်ဖြစ်ပေါ်လာမှုကအရင်နှေးကွေးခဲ့တယ်အဲ့ဒီအခြေအနေနဲ့တိုင်းသားဒေသတွေမှာရှိတဲ့တိုင်းသားနိုင်ငံရေးပါတီကကိုယ့်ရဲ့အကြံအစည်ကိုဖန်တီးရမယ်ဆိုတဲ့အသိစိတ်ကမြင့်တက်သွားပြီဒ
ီတိုင်းကြီးသွားလို့မရတော့ဘူးဆိုတဲ့ဟာကိုမြင်သွားတယ်မြင်သွားတော့ဘာဖြစ်လာလဲဆိုတော့ကချင်းကဲ့ရဲ့ကချင်းကရမွန်ချင်းအစရှိတဲ့ဒေသတွေမှာကျွန်တော်တို့ပါတီတွေပေါင်းစည်းပြီးတော့မှဟိုအားကောင်းလာတာမျိုးတွေ့ရတယ်တကယ်လဲဒါဖြစ်တင်ပါတယ်အဓိကတော့ကျွန်တော်တို့မြင်တာငူရဲရဗျာမဟာမိတ်ပေါ်လစီရဲ့အားနည်းချက်ပေါ်ဒါကတော့ပြောမယ်ဆိုရင်တော့အစိုးရဟိုဖြစ်နေတဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့မဟာမိတ်မူဝါဒသဘောတရားမှားယွင်းတယ်လို့ကျွန်တော်မြင်တယ်မရှိခဲ့ဘူးပေါ့ဗျာမရှိခဲ့တဲ့ခါကျတော့တိုင်းရင်းသားပါတီတွေအားကောင်းလာတယ်ဒီ space ဆိုတာဒါကလည်းတစုံတရာအားဖြင့်နိုင်ငံရေးမှာဒါဖြစ်တတ်ပါတယ်ကျွန်တော်မြင်တာဒါတော့ဒီအာဏာရပါတီကပြန်သုံးသပ်မယ်ဆိုလို့ရှိရင်တော့နောက်ကာလမှာတော့ကောင်းလာနိုင်ကြရှိပါတယ်အခုတော့တိုင်းရင်းသားဒေသတွေမှာတိုင်းရင်းသားပါတီတွေကတော့အပြိုင်အယိုင်တက်လာတယ်လို့ကျွန်တော်မြင်တယ်2015လို့တောင်ပြိုကမ်းပြိုနိုင်မှုကတော့တော်တော်ပြောရခက်တဲ့အခြေအနေမျိုးလို့ကျွန်တော်မြင်တယ်ဒါတစ်ချက်ပါနောက်ဒီထက်ပိုအရေးကြီးတဲ့ကိစ္စကကျွန်တော်အစရဲပြောတယ်ကျွန်တော်တို့2000ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာပြိုင်တာပြိုင်ရင်ပြိုင်ရင်တစ်ဖက်နဲ့တစ်ဖက်ကရံဘက်ပုံစံတွေဖြစ်လာတာကိုကျွန်တော်တို့မြင်တယ်ဗျဟိုနီးမသွားတော့ဗျနည်းနည်းကွာရမယ်ကိစ္စကပြဿနာမဟုတ်ဘူးဗျဝေးသွားမယ်ဆိုရင်ပြဿနာရှိတယ်တိုင်းသားပါတီတွေရောကျွန်တော်တို့ဒီမိုကရက်တစ်အင်အားစုပါတီတွေအချင်းချင်းရောဒီမိုကရက်တစ်တွေအချင်းချင်းနေကြမှာရောတိုက်ရင်ခိုင်ရင်တိုက်ရင်ခိုင်ရင်လည်းရွေးကောက်ပွဲကမ်ပိန်းတိုက်တဲ့ခိုက်တဲ့ဟာတွေကရံဘက်ပုံစံဖြစ်လာမှာဆိုပြဿနာရှိတယ်ကျွန်တော်တို့အားလုံးမျက်ချေမပြတ်တဲ့ကိမပြတ်တဲ့ကိစ္စကအခု UEC နဲ့ပတ်သက်ပြီးတော့စောစောကကိုအောင်မျိုးမျိုးပြောတဲ့ထဲမှာလည်းပါတယ် Pace တို့ပါလို့ကိုအစမပြီးတော့ဘူးပယ်လိုက်တယ်စီမင်းကန့်သက်ချက်အမျိုးမျိုးရှိတယ်အရက်ဖက်အဖွဲ့စည်းတွေစောင့်ကြည့်လေ့လာမှုတွေလည်းပတ်သက်ပြီးတော့တင်းကျပ်လွန်အားကြီးတယ်နောက်တစ်ခုကတခြားနိုင်ငံရေးပါတီတွေရဲ့သဘောထားတွေကိုလည်းပြည်ပြည်ပေါ်ကနားထောင်တာမျိုးမဟုတ်ဘူးဗျာကျွန်တော်တဲ့တဲ့ပြောရမယ်ဆို UEC ကတော့နည်းနည်းမားတယ်ဗျာမားတယ်ဆိုတဲ့ဟိုတိတ်တိတ်မဟုတ်ဘူးပေါ့ဒါကျွန်တော်ပြောတဲ့စကားမှမဟုတ်ပို့ပြီးတော့ရင်တဲ့တဲ့ချက်ကနိုင်ငံတကာကဘယ်လိုမြင်လဲဆိုတာကျွန်တော်တို့အရင်သတိပြုရလိမ့်မယ်ကျွန်တော်ကြားသလောက်ဆိုရှင်မနေ့ကထင်တယ်ဗျ Washington Post ဆိုတာ American မှာကျွန်တော်တို့တော်တော်လေးကိုဩသာကြီးတဲ့သတင်းဌာနကြီးဖြစ်တယ်ဗျအဲ့ဒီကနေပြီးတော့မှဒီမြန်မာနိုင်ငံ2020ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မှယူလွတ်လပ်ပြီးတရားမျှတရွေးကောက်ပွဲဖြစ်လာလိမ့်မယ်မထင်ဘူးဆိုတဲ့ပုံစံမျိုးတွေကျွန်တော်တို့ဟိုစောင်းပါတွေပါတက်လာကျွန်တော်တို့တွေ့ရတယ်ဗျတွေ့ရတော့အဲ့ဒီခါလေးအဲ့ဒီအခြေအနေကိုလုံးရဲ့နောက်တစ်ခုကဒီမှာရှိရဲ့ဟိုတက်မလို့ကာဝေးဦးစီးချုပ်ကနေထုတ်ပြန်လိုက်တဲ့သဘောထားတွေရဲ့အခုဖြစ်နေတဲ့နိုင်ငံရေးအခြေအနေတွေကကျွန်တော်တို့ကဘာဖြစ်သွားပြီလဲဆိုတော့2020ရွေးကောက်ပွဲအလွန်မှာအရန်စိုးရင်ရတဲ့အခြေအနေကိုကျွန်တော်တို့ကရောက်လာတယ်လို့မြင်တယ်မြင်တယ်အဲ့တော့ကျွန်တော်သတိပြုစေချင်တာကရွေးကောက်ပွဲဟာကျွန်တော်ရှင်ပြန်ကြမှာလေရှင်ပြန်ကြမယ်ဆိုတဲ့အခါမှာတော့ဒါနိုင်ငံရေးကြီးကပြောကြဆိုကြမယ်တယောက်နဲ့တယောက်မတူတာတွေ꿰ကြတာတွေလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့ကဆဲချင်းဆူချင်းနေနဲ့ကျွန်တော်တို့သွားလို့တော့မဖြစ်တော့ဘူးလို့ကျွန်တော်မြင်နောက်တစ်ခုကကျွန်တော်တို့သတိပြုပါအရန်သတိပြုပါမြန်မာပြည်ရဲ့ democratization နောက်ပြန်လှန်ကျသွားတဲ့အခြေအနေရောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ကြမလဲနောက်တစ်ခုကကျွန်တော်တို့အချင်းချင်းနေကြတဲ့မှာပြန်ဆိုင်မှုပြင်းထန်လာတဲ့အမြမိဖက်ကနေရံဘက်အတွင်းစံအောင်ပြောင်းသွားမယ်ဆိုလို့ရှိရင်ပုံမလင်လို့ပြောရင်ကျွန်တော်တို့ရည်မှန်းချက်ပန်းနိုင်ပျောက်သွားနိုင်မယ်ကျွန်တော်တို့ရဲ့ရည်မှန်းချက်ပန်းနိုင်ကတော့ရှင်းတယ်ဒါဘယ်မှာမှအားနေချက်အားလုံးမှရှိနေကြတာပဲဟောအထူးသဖြင့်ပြောချင်တာကတော့ဟိုကျွန်တော်တို့တိုင်းရင်းသားတွေဒူလာတဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့အရေးကိစ္စရောဒီမိုကရေစီရှင်သန်မှုအရေးကိစ္စရောကကျွန်တော်တို့ကဖိရှေကြီးရှောက်အောင်မှဖြစ်တယ်အဲ့တော့အဲ့ဒီမှာတော့အားလုံးမျက်ချေမပြတ်စေချင်ဘူးတေချာတဲ့2015ရွေးကောက်ပွဲနဲ့2020ရွေးကောက်ပွဲမှာပြည်လူထုရဲ့ဆန္ဒသဘောထားတိုင်းရင်းသားတွေရဲ့ဆန္ဒသဘောထား2015လို့တော့ဖြစ်တော့မှာမဟုတ်တော့ဘူး2020ရွေးကောက်ပွဲမှာကတော့တိုင်းနာဒေသတွေမှာတိုင်းနာပါတီတွေအားကောင်းလာတာတွေ့တယ်ကျွန်တော်ကိုယ်တိုင်လည်းတိုင်းနာဒေသတွေမှာတိုင်းနာပါတီတွေဟို political space ကိုရစေချင်တယ်နိုင်လဲနိုင်စေချင်တယ်ဒါမှကျွန်တော်တို့ကနောက်ခင်းကာလအတွက်ကျွန်တော်တို့ federal ပြည်ထောင်စုတည်ဆောက်တဲ့ကိစ္စရဲ့ဒီအပါအဝင်ပေါ်ပြည်ရင်းချင်းတည်ဆောက်မှုတွေအားလုံးကတွက်လက်မြန်ဆန်သွားမှာအဲ့တော့အဲ့ဒီအခြေအနေကိုတော့ကျွန်တော်တို့ကဖြစ်စေချင်တယ်အော်ဒီမှာကတော့ပြန်ရင်ပြန်ရင်တစ်ဖက်နဲ့တစ်ဖက်နဲ့ကတကယ်ကျွန်တော်တို့ရဲ့ရည်မှန်းချက်ပန်းနိုင်ပျောက်သွားပုံမလင်းလင်းပြောရလို့ရှိရင်တကယ်ကျွန်တော်တို့ရင်ဆိုင်ခဲ့ရတဲ့အာဏာရှင်စနစ်ဆိုတဲ့အားကြီးကိုဟိုပျောက်ကြောက်သွားမှာတော့ကျွန်တော်စိုးရိမ်မိတယ်အလောက်ပါပဲကြာဟုတ်ဟုတ်ကဲ့အဲနုနုနိုင်ပြောပြပါဦး2015နဲ့2020ဒီဝေဘက်မှာဘာကြီးပြောင်းလဲပြည်လဲဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဒီတနေတိုင်းတိုင်းခြေနေနဲ့ဆိုရင်တော့ဟိုပြောင်းလဲရတော့မရှိတာတော့မဟုတ်ဘူးရှိတော့ရှိတာပေါ့နော်ဆိုတော့ပထမတစ်ချက်ကကျွန်တော်တို့ဒီဆိုတော့ဟိုပေါ့နော်ဆရာတို့လည်းဆွေးနွေးသွားတယ်2015မှာကကျွန်တော်တို့ကကျမတို့ရဲ့နိုင်ငံရဲ့ပထမဆုံးဟိုဒီမိုကရေစီကိုကြောင်းလဲမယ်ဆိုတဲ့ယုံကြည်ချက်နဲ့အားလုံးကတော့ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုအာကျမတို့မဲအပြတ်တန်းနဲ့မဲပေးကြတယ်ဘယ်ဟာမှမကြည့်ဘူးပေါ့မဲဘယ်နဲ့ပြားရှိတယ်တို့ဘာတို့ကျမတို့လုံးဝမကြည့်ခဲ့ဘူးအာဆိုတော့ဒါကိုကျမတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကနေပြီးအပြတ်တန်းနိုင်ရမယ်ဆိုတဲ့ဟိုဟာခံယူချက်နဲ့အားလုံးကမဲပေးကြတယ်ဒါကျမတို့၅နှစ်ကို
di soya tatan yo lwet taw ma mya su ko chaw lo ho taw mon yu tha de bo no so a khu 2020 cha do chaw lo ga ho a cha pi ne ne tain de shin do chaw lo ho chaw lo data ma le chaw lo tain da party dwi bo no a chu ti pi di ma shin lo dwe tain da mya party shi de bo tain da party ni ne bo no naw kin bi du party le shi ba de ma aim ma pyan shin chi de chein ma so yin di dwe tain da mya party so yin 2015 lo a so yin lo yi ma paw lwin wu ပါကြောင့်ဆက်လူတို့ကိုယ်တိုင်ကလည်းအားလုံးကိုပြောင်းလဲချိန်တန်ပြီဆိုတဲ့အညီကျွန်တော်တို့ဟိုလူတို့ခေါင်းဆောင်ဒေါ်သန်းစီကြီးဦးဆောင်တဲ့ဆိုရနောက်ကိုပြတ်တက်လိုက်ခဲ့တာပေါ့နော်ဒါပေမဲ့အခုနှစ်တောင်းနှစ်ဆယ်မှာဆိုရင်တော့ကျွန်တော်တို့ကနည်းနည်းလေးပေါ့နော်ကျွန်တော်တို့ကိုပြီးတော့ကိုဒေတာကိုလူမျိုးရေးကိုဟိုဟာဖော်ဆောင်ဖို့အတွက်ကိုဒေတာခံပါတီတွေကိုလည်း စင်စားတည်တယ်ဆိုတော့ဟိုအချက်လဲကျွန်တော်တို့ကစဉ်းစားလာကြတာရှိတယ်ဟိုဒါပေမဲ့အခြားပြည်နယ်တွေနဲ့နှိုင်းယှဉ်တော့တနေ့တိုင်းတန်းတော့အဲ့ဒီဘက်မှာတော့အားတော့အားနည်းနေသေးတယ်ပေါ့နော်အများကြီးအခက်အခဲတွေအများကြီးစိန်ခေါ်မှုတွေအများကြီးရှိခဲ့တယ်ပေါ့ရှင်အဲ့ဒါကတော့ကျွန်တော်တို့ကွဲပြားချက်တစ်ခုဖြစ်တယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီအားလုံးနဲ့တည်ပြီးသားဖြစ်တယ်ပေါ့နော်ဒီနို
တလောက်ပဲဆိုတော့တော်တော်များများကျမတို့ဟိုဒီပါတီတွေပြောတဲ့ချိန်မှာတော့မေမဲဆွေမေကုန်းကိုပေါ့နော်သူတို့ဖြတ်တောက်တာတွေနဲတယ်ပေါ့နော်ဟိုအခုကြတော့ကျမတို့အခုဆိုရင်ကျမတို့ကပို့ပြီးတော့နိုင်ငံပါတီတွေကနေပြီးတော့ဟိုလေးစားတံပိုးထားတဲ့သူ့ရဲ့ဟိုဆန်နှုံးတွေကိုပေါ့နော်ပြည်သူချပြတဲ့ချပြဖို့အတွက်လှုပ်ထားတဲ့ဆန်နှုံးတွေမှာဟိုဖြတ်တောက်ခံရတာတွေပိုများလာတယ်လို့မြင်နေရှင်အဲ့ဒါကဘာလဲဆိုတော့ကျမတို့ဒီအခုစဉ်ပြည်သူပါတီလည်းပါတယ်လူပေါင်းတေဒီမိုကရက်တစ်ပါတီတို့အဲ့ထဲမှာကျမတို့တိုင်းသားပါတီဆိုရင်တော့ကျမတို့ဒွေတိုင်းသားများပါတီလည်းတခုပါတာပေါ့ရှင်အဲ့မှာဆိုရင်ဘာလဲဆိုတော့ဟိုသူတို့လည်းဒီဒွေတိုင်းသားများပါတီရဲ့လက်တာကိုကျမတို့သတင်းစာရှင်းလင်းပွဲတွေလည်းလှုပ်ထားခဲ့တယ်အဲ့ဒါဘာလဲဆိုတော့သူတို့ကလည်းဟိုအထူးသဖြင့်ပေါ့နော်ဒီအရန်လူတုကနေပြီးတော့အရေးကြီးတယ်ဆိုတော့ထင်တဲ့အချက်ပေါ့ဒီလက်စင်မီးကိုကျမတို့အခြားဒီမှဟိုနေရာတွေနဲ့ပေါ့နော်နှုံးခတွေကိုကျမတို့ဒန်းတူရရှိရေးကိစ္စတွေသူတို့မဲဆွဲတဲ့အထဲမှာထည့်ထားတာကျမတွေ့ရပါတယ်ရှင်။နောက်တစ်ချက်ကကျကျမတို့ဒီတဝဲလူမျိုးစုတဲ့ဟာမှာဒီမှတ်ပုံတွေထဲမှာဗမာဖြစ်နေတာပေါ့ဗမာဗုဒ္ဓတွေဖြစ်နေတဲ့ကိစ္စတွေကိုကျမတို့ဒီဟာကိုလည်းကျမတို့ဟိုဒီသူတို့ပါတီရဲ့ဟိုအဓိကဥတီချက်ထဲမှာဖြည့်ရှင်းဖို့အတွက်ဥတီချက်ထဲမှာတခုထည့်ထားတာပေါ့လေ။အဲ့ဒီဟာကိုဟိုဒီသူတို့ရဲ့သူတို့ပါတီရဲ့အသက်လို့ပြောလို့ရတဲ့ဟိုမေကုန်းတွေကိုပြည်သူချပြတဲ့ချိန်မှာချပြခွင့်မရခဲ့ဘူးပေါ့နော်ဆိုတော့အဲ့ဒါကကျွန်တော်တို့ပြန်ရှင်ကြည့်ရင်တော့2015ထက်ပိုပြီးတော့တင်းကျပ်လာသလားပေါ့ကျွန်တော်တို့အဲ့လိုမျိုးဟိုတင်းကျပ်တယ်ဆိုတော့ဟိုလမ်းကြောင်းပေါ်ကိုကျွန်တော်တို့ပုံမြင်ရတယ်ပေါ့ရှင်ဆိုတော့ကျွန်တော်တို့ကဟိုအခု2015 2020ရွေးကောက်ပွဲမှာတက်လာတဲ့အစိုးရကပြည်သူအားလုံးကကျွန်တော်တို့ဒီမိုကရေစီကိုချင်းမြတ်နိုးတယ်ဟိုဆိုရလို့အားလုံးကဟိုခံယူထားကြတယ်ဒီလိုပဲသတ်မှတ်ထားကြတယ်အများစုကပေါ့လေဟိုအဲ့လိုမျိုးဖြစ်တဲ့ချိန်မှာအခုရွေးကောက်ပွဲကာလမှာတော်တော်များများကကျမတို့ဟိုရှုပ်ထွေးမှုတွေပိုများလာတယ်မတန်မာမှုတွေပိုများလာတယ်နောက်တော့မတရားမှုတွေပိုများလာတယ်နောက်တော့ဟိုတပတ်သက်ဆန်တဲ့ဟိုဟာပေါ့လုံဆောင်ချက်မျိုးတွေလည်းအချို့နေရာတွေမှာရှိလာတယ်ပေါ့လေဆိုတော့ဟိုပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်တော့ကျမတို့ကပိုပြီးတော့တောင်တထောက်ဟိုက15ရွေးကောက်ပွဲအခင်းကျင်းတဲ့ဒီရွေးကောက်ပွဲခင်းကျင်းကပို့ပြီးတော့ဒီလူနည်းစုတွေအတွက်ပေါ့နော်စွပ်စားရတဲ့ဟိုဟိုစွပ်စားမှုကပို့ပြီးတော့များနေတယ်လို့ကျွန်မမြင်ရတယ်ပေါ့ရှင်ဒါပေမဲ့အခု2020ရွေးကောက်ပွဲမှာကြာတော့ကျွန်မတို့ကတိုင်းသားပါတီတွေကလည်းရှိလာပြီတချိန်တည်းမှာပဲကျွန်တော်တို့ဒီပြည်မပါတီကြီးတွေလည်းရှိလာတယ်အဲ့လိုမျိုးအချိန်မှာပေါ့ဒီစိုးရဖွဲ့နိုင်ကိုကိစ္စဆိုတဲ့ဒီမဲဆွေရေးကိစ္စကအရင်ကြော်ကြားလာတယ်ပေါ့နော်လူပြောများလာတယ်လူတို့ကြားထဲမှာပေါ့ဆိုတော့ဒီ333ပဲရမဆင်ပြေတော့မယ်မဟုတ်ရင်တော့ကျမတို့နိုင်ငံကြီးကဟိုစစ်ဖက်နှောက်ကိုပြန်ရောက်သွားမယ်ဆိုတော့မဲဆွေမှုမျိုးတွေကပြည်သူတွေကြားထဲမှာပေါ့နော်ဟိုပို့ပြီးတော့ဆက်စစ်မှုတွေအားနည်းလာတယ်လို့မြင်တယ်ဆက်စစ်မှုတောင်မရှိဘူးလို့ကျမမြင်ရတယ်အခုကျမရဲ့ဟိုကဒီမြေပြင်အတွေ့အကြုံနဲ့နှမ်းရှင်ကြည့်တာပေါ့နော်ဆိုတော့အဲ့လိုဖြစ်တဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ကျမတို့ကစိတ်ဝဲကွဲမှုတွေဖြစ်လာတယ်အချို့ဆိုရင်မိသားစုတစုတည်းမှာတောင်ကျမတို့ကစကားမပြောတဲ့ဟိုမိသားစုဝင်တွေဖြစ်လာကြတယ်ရှင်ဒါရွေးကောက်ပွဲအခုခင်းကျင်းမှာဖြစ်နေတဲ့ပြဿနာပေါ့ဆိုတော့တရွာထဲမှာ၃ဖွဲ့ကွဲတာလည်းရှိတယ်ဆိုတော့အခုကဟိုဥမာဈေးဆိုင်မှာတောင်မှသူကတော့ကျမတို့ပြည်ကံပြိုးပါတီကိုထောက်ခံတဲ့အတွက်ကြောင့်မို့သူဆိုင်မှာပုံနာပစ္စည်းကောင်းမဝယ်ဘူးပေါ့ဒါပေမဲ့ဒီဘက်မှာဟိုမြို့သားဒီမိုကရေစီဘက်ချုပ်ကိုထောက်ခံတဲ့ဟိုဟာဟိုဆိုင်ရှင်တွေလည်းကျမတို့ကသွားပြီးတော့ဟိုဟာ
ยังมาพบกูเรียนยังมาพบดีเทนชันเลยปนน้องจ่าเรามาไอ้ห่าอยู่อะไรลูลูจมารู้มามีเนี่ยอะไรเช่นสรุปไอ้ไอ้ลูมีพี่เด็กจมาจมากันเนี่ยสู้ยี่เลยยุคเอาไปกาลามาจมารู้ว่าไหนไงยี่ไอ้ยาดีใครอยู่เจ็ดดีกว่าเลยถ้าจีบมันหอบไปเนี่ยจมารู้ดีเช่กันลูมูเยสันนุ่งรีบากว่าพี่อะไรกันสักคนสรุปไอ้ละไอ้ยังอันเดียจีเลยถ้าเอาเลยจมารู้ดีปาร์ตี้เขาส่งดีเนี่ยก็เราตีตียามเลยตีองเลยลูยามเลยจังหวะมีมาเลยไอ้เด็กแต่เช้าส่วนจังหวะไอ้ลูมีกวาดจังหวะจังหวะบ้านมีอะไรสุดดีเช้าส่วนจังหวะดูว่าในงานปาร์ตี้เราเอาในงานเล่นเลยได้จังหวะอารมณ์ก็คอมเชียลสาดเนี่ยเลยตีเบียร์เลยก็เช่นอะไรล่ะลูกตัวลูกนี่จ้าลูกท้องลูกนี่ได้แต่แม่ดีมาจ้าจังหวะดูว่าดีลูมีสนิทด้วยสีลามสีลาสุดอ่ะไม่ก็เป็นทัวร์แมนนี่ทำมีรถสีนี่อะไรพาเลยสุดจังหวะดูว่าแต่คู่ส่วนอุปมาเลยจังหวะดูไอ้ที่เช้ามาจังหวะดูพี่แกพี่กูว่าปาร์ตี้กันนี่พี่เอาในเล่นเดี๋ยวจะมาที่เนี่ยไอ้ลูกมีเล่นได้ใช่ไหมบ่เนาะแต่ที่เนี่ยมาตัวว่าแลมบ่มาบ่เนาะที่กูการีเซียพี่เรามาว่าตัวซีซีกันเนี่ยลูกจ้าเลยไอ้ทำไมไอ้นี่มาจมารู้จมาไอ้เนี่ยไอ้ยาสูงเนาะว่าที่มีอะไรมุกซีเพื่อช่วยส่วนใหญ่ละเอาในเล่นพวกแต่ซีซีชิจมาเลยชิมเลยทำไมแม่บาตุยอะไรตัวที่ว่าเรามาไอ้จมาจมาเลยว่าเต็มเป็นเนี่ยอินจีด้วยที่เนี่ยองเรื่องอารมณ์เว็บพี่เรามาสี่เด็กกับบ่อยู่ห้าการีขอวิโรมาไอ้ที่ตีกันพี่เล่นเลยเด็กก้าเย่ชิมาบ่มีดีสปีกาจีรุเนี่ยดีอันนี้แต่เช่นเดียวกับพี่เราเปลี่ยนก้าละบ่จังหวะไอ้นี่ก็ตัวลิสุยว่าเลยโอ้ยนี่เป็นใจยินยิ่งใจเนี่ยพี่บ้ามาลาสุดเลยไอ้ตัวมีเราจังหวะไอ้ลุงมีเรื่องพี่ตัวเลยบ่รู้ไอ้ละก็จังหวะเรามีพี่มาจังหวะเราเราเสียมาเอาปีกูจ้าเดียมาชิ้นนี่เลยแค่แค่เรื่องพี่เดียโอ้ถ้าเกิดยามุถ้าจังหวะเราเลือกชูถ้าเราไม่ยาวอะกูจังหวะเราก็เตยว่าเตยเนี่ยจังหวะเราพี่เนี่ยมูอยู่อะไรนี่บ้านลุลุมาดีเปียตนาพี่นี่เลยถ้าอยู่กับเวอเอลโลมาถ้าเราเลือกจังหวะเราว่าเสวยกับมูดีชอบชาบุลูเลยอ่ะในทั้งสังกันเนี่ยลุลูจ่าเรามากว่าหาเชลุจังหวะมีมาเลยเช่นโอเคป่ะชิ้นนี้ว่าเนี่ยกูไม่รู้ไม่รู้จังหวะเราสังเอาไว้เลยกูสู้ตาเจ้ามาเนี่ยไอ้เดี๋ยวจังหวะဒီနာမည်2020ဖရီကောက်ပွဲမှာ NLD အနေနဲ့တောင်ပြူကမ်းပြူနိုင်နိုင်လားဒါမှမဟုတ်ဆိုးရဖွင့်နိုင်လို့တဲ့အနေအထားမျိုးရှိမလားအဲ့ပိုင်းလေးကိုဆွေးနွေးပေးပါဗျာဟုတ်ကဲ့တောင်ပြူကမ်းပြူဆိုတဲ့နေရာမျိုးမှာကျွန်တော်2015လောက်ထိတော့ကျွန်တော်တို့ဟိုနိုင်ဖို့အတွက်ကတော့တော်တော်ကြီးအားနည်းသွားပါလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီစီယုံလုံဆောင်မှုအပိုင်းကန့်သက်ချက်တွေလည်းရှိနိုင်တယ်နောက်တစ်ခါတခြားသောပါတီတွေအိုင်းမှာလဲအားကောင်းလာတဲ့ဟာမျိုးရှိလာတယ်ဒီချိန်မှာတချို့ဒီပြီးခဲ့တဲ့9နှစ်တာကာလနဲ့ပတ်သက်ပြီးတော့တချို့အားမလို့အားမရတဲ့အတန်တွေကလည်းအများကြီးကြားရတယ်တချို့ဆိုလို့ရှိရင်2008အောက်မှာလဲရှိနေတယ်နောက်ပါတီကလည်းဒီလောက်ကြီးဆွမ်းဆန်းစီမလုပ်နိုင်ဘူးဆိုတော့ no vote ဆိုတဲ့နောက်တချို့သော campaign တွေတောင်ရှိတယ်ဆိုတော့ကျွန်တော်တို့အရင်တုန်းကလို့ဒီပါတီတစ်ခုတည်းကိုပေးမယ်ဆိုတဲ့အရာကတော့ညော့သွားနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ဟိုဟာအတိအကျကျွန်တော်တွေ့သမျှပေါ့နော်ဒါကျွန်တော်လိုက်ပြီးတော့ကြည့်တဲ့အခါမှာတော့ဘလို့ဖြစ်ဖြစ် NLD ကတော့ဒီရန်ကုန်မြို့အတွင်းမှာကတော့အများဆုံးနေရနိုင်တဲ့အနေအထားမျိုးတော့ရှိတယ်ဗျဒါကကျွန်တော်ရဲ့သုံးသပ်ချက်ပါကျွန်တော်ကပြောချင်တာကတော့ဘယ်ပါတီပဲနိုင်နိုင်ကျွန်တော်တို့ကခုနပြောလွတ်လပ်စွာကွဲပြားမှုကိုကျွန်တော်တံမိုးထားဖို့လိုအပ်တယ်ခုနတော့တွေ့သမျှဟိုမန်နူးနိုင်တို့ပြောတဲ့ကိစ္စကိုမြားကြီးတို့ပြောတဲ့ကိစ္စဆိုကျွန်တော်တို့ကအသွင်မတွင်ရန်သူဆိုပြီးတော့နော်တယောက်နဲ့တယောက်ရွေးကောက်ပွဲမှာစတယ်လွတ်တော်ထဲမှာလည်းဒီအကြောင်းအသွေးမတူးဆိုရန်သူကပို့ပြီးတော့ကြီးသွားနိုင်တယ်အဲ့တော့ကျွန်တော်တို့ကခုနပြောနေတဲ့နိုင်ငံကိစ္စကိုပူပေါင်းဆောင်ရွက်မယ်ဆိုရင်စိတ်ထားတွေပျောက်ပြီးတော့ရန်သူပို့ပြီးတော့ဖြစ်စေတဲ့ပုံစံမျိုးအဲ့ဒါကိုသဘောမထားမနဲ့ဒီမိုကရေစီရဲ့အနှစ်သာရဖြစ်တဲ့ကျွန်တော်တို့လွတ်လပ်စွာကွယ်လွယ်ခွင့်ဒါကိုလက်ခံပြီးတော့နောက်ကိုယ့်ရဲ့နော်စန္ဒကိုလွတ်လွတ်လပ်နဲ့မဲပေးနိုင်တဲ့ပုံစံမျိုးပေါ်ဆောင်ဖို့တော့အရန်အရေးကြီးပါတယ်ဟုတ်ကဲ့ပါဗျာကျွန်တော်တို့အခုပြောခဲ့ဆိုခဲ့တာတွေကတော့ကျွန်တော်တို့လာမယ့်နှစ်ရက်သုံးရက်အတွင်းမှာဖြေထွက်တော့မယ်ရွေးကောက်ပွဲမှာ NLD အနေနဲ့တောင်ပြူကမ်းပြူနိုင်နိုင်မလားဆိုတာကိုကျွန်တော်တို့ပြောခဲ့ဆိုခဲ့ဆွေးနွေးခဲ့ကြတာအားအပြည့်ကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ခင်ဗျာ